方面啊，是吧？高级路面通常是把这叫艺术那方面，但是要真的讲嘛，啊。ဘာကြောင့်လဲဆိုတော့ဖျားသခင်ကချစ်ချင်းမိတာနဲ့ပြည့်စုံတော့ဖျားသခင်ဖြစ်တယ်ဆိုပြီးတော့ခမရတို့ဆိုးတယ်မဟုတ်လားတွင်တင်ပေးတယ်မဟုတ်လားနေကျွန်တော်တို့ဝေချတယ်မှာတခြားမိမနဲ့ပြည့်စုံရောက်ချတယ်ပြည့်စုံပြတ်မတော်သူရှိရင်ဖျားကတင်ကိုချစ်တယ်တို့တာကောင်းမင်းအာရွတ်ဆက်ဘွားအငိုင်လောင်လာလောင်တော့ပြဆောက်ရှိထုံမနောင်တရားဘလို့တင်းရဲ့အတိတ်ဘဝကြောင့်တင်ကိုတရားမစီဘူးနောင်